တာစီမြို့နယ်6ခွဲကျေးရွာရွှေစည်းကုံစည်းတော်ရင်ပြင်မှာရှိတဲ့ပိတ်တာကျိန်112ပိတ်တာကျော်ရှိတဲ့ကျေးခေါလောင်းတစ်လုံးစက်တမရှင်းနေမနက်ပိုင်းကခိုးယူခံခဲ့ရပြီးဒါဟာရပ်ပေါင်း40ကျော်အတွင်းမေထီလာခရိုင်မှာရှိတဲ့ဇေဒီ3စုကနေကျေးခေါလောင်း3လုံးခိုးယူခံခဲ့ရတာဖြစ်ခါတရားခံကတော့ဖော်ထုတ်ဖမ်းဆီးနိုင်ခြင်းမရှိသေးဘူးလို့ဟန်စားနေမြေရဲစခန်းနဲ့ဒေသခံတွေထံကသိရပါဗျ။စတမလာရှိရနေမနက်ပိုင်းကတာစီမြို့နယ်6ခွဲကျေးရွာအနီးရွှေစည်းကုံစည်းရော်ရှင်ပြည်မှာလွန်ခဲ့တဲ့18နှစ်ကလူရန်ထားတဲ့အမြင့်သုံးပေအချင်းနှစ်ပေခန့်ရှိတဲ့ခေါလုံးကိုရဲမှာကမီးစာရဲနဲ့ဖောင်းရည်နှစ်ခုပါရှိပြီးကြေးချိန်111.25ပိတ်တာကန့်ကာလတံမိုးငွေကျပ်18သိန်းကျော်ခန့်ရှိတဲ့ခေါလုံးတစ်လုံးခိုးယူခံရပြီးပျောက်ဆုံးနေတယ်လို့သိရတဲ့အတွက်ရွှေစည်းကုံဖေယားဂောဘကအဖွဲ့ဥက္ကဋ္ဌကခေါလုံးခိုးယူသွားသူကိုဖော်ထုတ်အရေးယူပေးဖို့ဟန်စားနေမြေရဲစခန်းမှာစက်တမ9ရက်နေ့ကတရားလိုပြုလုပ်တိုင်တန်းခဲ့တယ်လို့သိရပါတယ်ခေါလုံးခိုးယူခံရမှုနဲ့ပတ်သက်ပြီးရွှေစည်းကုံကျောင်းတိုက်ဆရာတော်ဦးသေးသောတာရာကအခုလိုမိန့်ပါတယ်မနေ့ကမနေ့ခုနှစ်နာရီခွဲလောက်ကဦးသေးချွေးမျိုးဖျားမယ်မိဓမာခွန်ရည်ရုပ်ဖတ်ပူတော်ပဲသွားနေတာနောက်ပိုင်းမှာဦးသေးကြီးချမ်းမကြောက်မရှိတယ်ဦးသေးကြီးကမနေ့ခင်းကျတော့လမ်းဖုံးတယ်ခုနှစ်နာရီခွဲလောက်ဟာဦးသေးဖျားတော်မကခေါင်းလောင်းတော့မရှိတော့ဘူးလို့ပြောတော့ဦးသေးပြန်လာတာပြန်လာပြီးတော့ခန်းစားစကန်းကိုလမ်းဖုံးစက်စကန်းမှုတွေပါဒီလာပြီးတော့သူတို့ခေါ်ထုတ်ပေးမယ်လို့တက်နိုင်ဆုံးခေါ်ထုတ်ပေးမယ်လို့တော့ပြောသွားတယ်ပေါ့ထိတ်ထဲတော့မကောင်းဘောဗျာကိုသာသနာနဲ့ပြန်ကြည့်မယ်ကဲရှိအောင်ခေါင်းလောင်းတွေပြီးတော့သူပြီးတော့သူလှုပ်တာတော့မကောင်းဘူးအရင်တော့လည်းသူတို့ကြားခဲ့ဘူးတော့ဥသူတို့ခက်ငယ်ရတယ်ဖရားတွေပါလေခုဒီခေါင်းလောင်းတွေအဲ့ခင်ဗျာပြန်ပြန်ရောက်နေသလားပေါ့နော်လွန်ခဲ့တဲ့တလားလောက်တုန်းကကြားလိုက်တယ်ကြားပြီးတော့သူတို့ဒီစကန်းဟန်စာစကန်းမှုတွေပါလေဒီလာပြီးတော့သူတို့ဓာတ်ပုံတွေပါရိုက်သေးတယ်ဒီခေါင်းလောင်းတွေဘယ်နှလုံးရှိတယ်ပါတော့ဆိုတာလေလာရိုက်သေးတယ်အဲ့နောက်ပါသွားပေါ့အဲ့နောက်ကိုပါသွားတာအမေကစကန်းမှုကလည်းပြောတယ်အာဖုံးဖုံးတပီတော်တော်ရိုက်သွားသေးတယ်အဲ့မနီကပါသွားတဲ့ခေါင်းတော်သူဖုံးနေမယ်တော့ရှိတယ်ရွှေစည်းကုံစီရီကောဘကအဖွဲ့ဝင်ဦးစိန်တင်ဝင်းကလည်းအခုလိုပဲပြောပါရယ်ဘုရားဘာသာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီခေါင်းတော်ခုခံတဲ့ကိစ္စပေါ့ဟုတ်တော့ပြီးတဲ့ကျွန်တော်တို့တလားလောက်ကလည်းဝန်တာမှာကျွန်တော်ခုခံရယ်ဟုတ်အခုကျွန်တော်တို့ဒီရှိရပေါ့နော်ခုနှစ်ရက်နေပေါ့ခုနှစ်ရက်နေညကျွန်တော်တို့တနာီရိုးတော့ပေါ့အဲ့ဒီအချိန်မှာကျွန်တော်ဒီခေါင်းတော်ကိုကျွန်တော်တို့ခုခံရယ်အဲ့တော့ကျွန်တော်တို့အမေကတော့ကျွန်တော်တို့ကဟိုပါပေါ့ဝေယဝိဆာအကျိုးဆောင်ပေါ့ဟုတ်ကဲ့ဟုတ်တာပေါ့အဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့စိတ်ချမ်းမြေ့မှုတော့မရှိဘူးပေါ့ဘာလို့ဆိုတော့ကိုယ့်နိုင်ငံဗုဒ္ဓဘာသာနိုင်ငံလေဒါကြီးကျွန်တော်တို့မဖြစ်သင့်ဘူးလို့ကျွန်တော်တို့ဒီလိုပဲမြင်နေပေါ့ဒါကြီးကဒါကျွန်တော်တို့ရောစေတော့ကျွန်တော်တို့ခုဒါလေးတွေဆမ်းပါလေကျွန်တော်အမှုဖွင့်ထားပါလေဒီကိစ္စနဲ့ပတ်သက်ပြီးတော့နော်ဟိုဘာပဲဖြစ်ဖြစ်နောင်တော့ဒီလိုမဖြစ်အောင်လည်းကျွန်တော်တို့ကောင်းရပါလေဒါကလေးစောင့်ချောက်ပါမယ်လို့ကျွန်တော်တို့ပြောကြည့်မေတီလာခရိုင်မှာ2019ခုနှစ်အတွင်းဇွန်လ30ရက်နေ့မနက်ပိုင်းကမေတီလာခရိုင်ဝမ်းသာကျေးရွာဖောင်တက်နာဇေယျတော်ရင်ပြင်မှာရှိတဲ့ကျေးခေါလောင်းခိုးယူခံရမှုဖြစ်ပွားခဲ့ပြီးရပိုင်းကြောင့်2019ခုနှစ်ဩဂုတ်လ10ရက်နေ့မှာမေတီလာမြို့နယ်ကဘာတဲကျေးရွာဇီနာမန်အောင်စူတောင်းပြေဇေယျရင်ပြင်တော်ဘော်ကငွေကျပ်18သိန်းကျော်ခန့်တန်မိုးရှိတဲ့ကျေးခေါလောင်းတစ်လုံးထပ်မံခိုးယူခံခဲ့ရတယ်လို့သိရပါတယ်ဒါပြင်အခုလိုကျေးခေါလောင်းတစ်လုံးထပ်မံခိုးယူခံခဲ့ရတာကြောင့်ရပ်ပေါင်း40ကျော်အတွင်းခေါလောင်း3လုံးခိုးယူခံရတာဖြစ်ပြီးတရားခံကတော့ဖော်ထုတ်ဖမ်းဆီးနိုင်ခြင်းမရှိသေးဘူးလို့သိရပါတယ်။အဆိုပါအမှုကိုတာစီမြို့နယ်ဟန်စားနေမြေရဲစခန်းကပ58မြင်းဆောင်2019ရာစသက်ကြီးပုံမှ389မြင်းဆောင်295နဲ့ဖွင့်လှစ်ဆောင်ရွက်လျက်ရှိရလို့သိရပါတယ်။